လုပ်တွေအများကြီးလုပ်နေပြီဘာမှခီးမရောက်လို့ခံစားနေရတယ်တကယ်တော့တင်လိုအပ်နေတာက motivation မဟုတ်ပါဘူးဘာလို့ရမလဲဆိုတာတိတိကျကျတည်တဲ့ clarity ရှိဖို့ပဲနံပါတ်1 digital နှောက်ယှက်မှုကိုဖြတ်ပါ notification တွေကတင်ရအောင်ကိုဖြတ်စီမယ်အဓိကရည်နံပါတ်2ပန်းနိုင်ကိုရှင်းလင်းစွာချောင်းလက်ပါမနက်တိုင်းအရေးကြီးဆုံးအလုပ်တုံးမှုကိုအမြင်ချရင်ဒါဟာတင်တနေတာအတွက်မြည်တယ်နံပါတ်3တစ်ချိန်မှာအလုပ်တစ်ခုပဲလုပ် multitasking ဆိုတာကြီးကိုမေးလိုက်တစ်ခုပြီးမှတစ်ခုလုပ်တာပုံမြင်ပါနံပါတ်4အုံနောက်ကိုအာဟာရစေပါအခွန်မာအသီးတွေအသီးအနှံတွေရေကိုများများတောက်ပါနံပါတ်5အေးဝဝအိတ်အေးဝတဲ့အုံနောက်ကပို့ပြီးတော့ထက်မြက်ပါအိတ်ခံဒီတနာရီမှာဖုံးမကြည့်ပါနံပါတ်6တရားထိုင်အာယုံစူးစမ်းမှုဆိုတာလေ့ကျင့်ယူရတဲ့ကြွထားတယ်တနေ့ကို9မိနစ်လောက်တရားထိုင်ကြည့်ပါနံပါတ်9ပိုမိုဒိုရိုနီလန်ကိုတုံးပါအလုပ်ကို25မိနစ်လုပ်မယ်9မိနစ်အနားယူမယ်ဒီနီလန်ကအတင်းကိုတနေ့တာလုံးလမ်းဆန်းနေစီမှာပါမှတ်ထားပါဘာလို့ရမလဲဆိုတာကိုရှင်းရှင်းလင်းလင်းသိနေတာက motivation ထက်ပိုပြီးတော့ထိရောက်ပါတယ်ဒီနီလန်တွေကိုအခုပဲလက်တွေ့ဆန်းကြည့်လိုက်ပါ